ပင်လယ်ကူးသင်္ဘောသားအချောက်ဆယ်ကျော်ကိုကိုဗစ်-19ပိုးကင်းစင်ကြောင့်ထောက်ခံချက်ထုတ်ပေးထားတယ်လို့မြန်မာနိုင်ငံပင်လယ်ကူးသင်္ဘောသားအလုပ်သမားများဖွဲ့ချုပ်ကပြောပါရယ်တင်းတင်းစွာသတင်းပေးပို့ထားပါရယ်ခင်ဗျာ ပြည်ပကိုထောက်ခွာရမယ့်ပင်လယ်ကူးသင်္ဘောသားတွေအတွက်ကိုဗစ-19ရောဂါပိုးကင်းစင်ကြောင့်ထောက်ခံချက်ကိုပေးခဲ့မေလ60ရက်နေ့ကစတင်ပြီးအမျိုးသားကျန်းမာရေးတခွဲဌာနကထုတ်ပေးနေတာပါအဲ့လိုထုတ်ပေးရမှာဇွန်လ2ရက်နေ့အထိ10ကျော်အတွင်းသင်္ဘောသား60ကျော်ကိုကိုဗစ-19ပိုးကင်းစင်ကြောင့်ထောက်ခံချက်ထုတ်ပေးထားပြီးဖြစ်ပါတယ်အွန်လိုင်းကနေပြီးတော့ကျွန်တော်တို့လာမယ့်2ရက် 3ရက်ပြုံးမှာဆက်စစ်မယ်ပေါ့လေအနည်းချက်ကထုတ်ပေးတဲ့စစ်ချက်က82နာရီအတွင်းသာအကျုံးဝင်တာဖြစ်ပြီးနိုင်ငံတစ်ခုနဲ့တစ်ခုကြားခရီးသွားလာနေစဉ်အတွင်းကိုဗစ-19ရောဂါပိုးဖြစ်နိုင်တဲ့သူမဟုတ်ကြောင်းကိုသာထောက်ခံပေးတာပါ 82နာရီအတွင်းသာအကျုံးဝင်တဲ့စစ်ချက်ဖြစ်လို့တင်မောထွက်ရမယ့်ရက်နဲ့အချိန်ကိုတွက်ချက်ပြီးတော့စစ်လာစစ်တဲ့ရက်နဲ့နောက်တစ်ရက်အတွင်းမှာစစ်ချက်တွေထုတ်ပေးနေတယ်လို့ NHK ကတာဝန်ရှိသူကပြောပါတယ်တင်မောသားအထက်ပေါ့နော်အထက်ကိုကျွန်မတို့ကနေပြီးတော့82နာရီကို ဒီဟိုပါပေါ့နော်ဒီကိုဗစ-19ကင်းစင်းကြောင်းပဲကျမတို့ကဟိုကလေထုတ်ပေးလိုက်တာပေါ့နော်အဲကျမတို့ကဒီနေ့ဆက်ပြီးလို့ရှင်ငါ့ပြန်ဖြည့်ပေးပါတယ်ဟုတ်အရှိမတော့စစ်စစ်ချက်ထုတ်ပေးပြီးတဲ့တင်မောသားတွေအားလုံးဒီပါတင်မောပေါ်မှာအလုပ်လုပ်ဖို့ထောက်ဝါသွားပြီးဖြစ်တယ်လို့သိရပါတယ်စစ်စစ်လို့တဲ့တင်မောသားတွေကတော့မြန်မာနိုင်ငံပင်လယ်ကူးတင်မောသားအလုပ်သမားများအဖွဲ့ချုပ်ကိုစီးရ